ကျေးရွာတစ်ခုရဲ့ရွာထဲမှာတရွာလုံးကရွာဝင်လမ်းစီကိုလှမ်းမြုံစောင့်ကြုံနေကြပါတယ်။သူတို့ရဲ့မျက်လုံးထဲမှာမျှော်လင့်ချက်တွေအပြည့်နေပါ။မကြခင်မှာပဲလူငယ်တဦးပြေးဝင်လာပြီးအမေဆိုအော်ရင်လွယ်အိတ်ထဲကတစုံတစ်ခုကိုထုတ်ပြလိုက်တဲ့အခါမှာတော့တရွာလုံးရဲ့လက်ခုပ်တန်တွေထွက်လာပါတော့တယ်။လက်ခုပ်တန်နဲ့အတူဂျပန်၊ကိုရီးယား၊မလေးရှား၊ထိုင်းဘာသာတွေနဲ့ဂုံယူပါတယ်ဆိုတဲ့အတန်တွေထွက်ပေါ်လာပါတော့တယ်။လူငယ်ထုတ်ပြလိုက်တဲ့အရာကတော့ passport စာအုပ်တစ်အုပ်ပါ။ passport စာအုပ်ရတာနဲ့ဒီလောက်ဝမ်းသာစရာဖြစ်လာတာကစစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာမှထွန်းကားလာတာလို့ပြောရပါလိမ့်မယ်။တနိုင်ငံလုံးကလူတွေဟာမြန်မာစကားတောင်သိမပြောတော့ပါဘူး။ဂျပန်လူပြောတဲ့သူကပြော၊ကိုရီးယားလူဆိုတဲ့သူကဆို၊ဟောဒီယားကဂျပန်ရွာဆိုတရွာလုံးဂျပန်စကားပဲပြောကြပါတော့တယ်။ဟောဒီယားကကိုရီးယားရွာဆိုကိုရီးယားစကားပြောတဲ့ရွာကတသက်ဟောရွာကဂျပန်ရွာဆိုတရွာလုံးဂျပန်စကားပဲပြောကြပါတော့တယ်။ဟောဒီယားကကိုရီးယားရွာဆိုကိုရီးယားစကားပြောတဲ့ရွာကတသက်မြို့ပေါ်ကလူတွေဆိုရင်ဘာသာစကားပေါင်းစုံတတ်နေကြပါပြီ။လင်မယားရန်ဖြစ်တာတောင်မှဂျပန်လူရန်ဖြစ်ရင်ရန်ဖြစ်နဲ့ဂျပန်လိုရန်ဖြစ်ရတာမောလာရင်ကိုရီးယားလိုရန်ဖြစ်ကိုရီးယားလိုရန်ဖြစ်ရတာအားမရဘူးဆိုရင်မလေးရှားလိုဖြစ်လိုက်ထိုင်းလိုဖြစ်လိုက်နဲ့နောက်ဆုံးအာရတ်လိုဖြစ်ပြီးတော့မှရန်ပွဲအဆုံးသတ်တော့တာပါပဲပြောရရင်အဲ့ဒီနိုင်ငံတွေကစာပေပညာရှင်တွေတောင်အဲ့ဒီလောက်မတတ်ပါဘူးမလေးရှားနိုင်ငံကမလေးစာပေပညာရှင်တောင်ဒီလောက်မဟုတ်ပါဘူးဂျပန်နိုင်ငံကဝတ္ထုရေးဆရာတွေတောင်မြန်မာတွေစီကဂျပန်အရေးသားပညာရက်တွေတောင်ပြန်လေ့လာနေရတာပါအခုလိုဘာသာစကားနဲ့ပတ်သက်လာရင်ပညာရှင်တွေဖြစ်ကုန်ကြတာကနိုင်ငံခြားသွားဖို့ passport ရက်ချင်းစောင့်ရင်းနဲ့အားနေမဲ့အတူတူဘာသာစကားလေးသင်ထားဦးမှာဆိုပြီးတော့သင်ရင်းနဲ့စကားမျိုးစုံတတ်ကုန်ကြတော့တာပါပဲဒီလိုတတ်ရတာကအာနာသိမ့်ပြီးနောက်ပိုင်းတိုင်းပြည်ရဲ့စီးပွားရေးအခြေအနေတိုးတက်လာလိုက်တာပြည်ပရင်းနှီးမြှုပ်နှံမှုတွေပြန်တဲ့သူကပြန်ဆက်ယုံနေပိတ်လို့လမ်းဘေးဈေးရောက်မယ်ဆိုပြန်တော့လမ်းဘေးမှာဈေးရောက်ရကောင်းလားဆိုပြီးတော့ဈေးပန်းသိမ့်လို့ပြေးရတယ်ဗျာဒါနဲ့ပဲ cycle taxi ဆွဲစားမလားဆိုပြန်တော့လူမိုက်နဲ့စစ်တပ်မဟာမိတ်ဖွဲ့ပြီးတော့ cycle သိမ့်နဲ့တစ်ဖွဲ့ကတတ်တတ်ရှိပါသေးတယ်ဖွင့်နေဆက်ယုံမှာဝင်လို့မယ်ကြံမြန်တော့ ODJ မပေးအလုတ်သမားအခွင့်ရေးဆိုတာကဟိုးအတိတ်မှာကြံခဲ့ပါပြီအလုတ်သမားအခွင့်ရေးတောင်းဆိုဖို့ကြံမလားဆက်ယုံရှင်ကလူမိုက်နဲ့စစ်တပ်ကိုငွေပေးပြီးတော့ဘေးခိုင်းလို့ရတဲ့ခက်ကိုပြန်ရောက်နေပြီကိုရွာပြန်ပြီးလဲဆိုင်မလားဆိုပြန်တော့လဲထဲမှာမိုင်းကရှိရွာဆိုတာတော့မမှတ်မိအကုံမီးလောင်တိုင်းအသွင်းခံထားရတကူရွာတွေတွေမကပါဘူးမြို့ပေါ်ကလမ်းဘေးမှာဆိုင်ကန်းလေးငှားပြီးတော့ဖွင့်ပြန်တော့လဲကျူးဟဲဆိုပြီးတော့ဘူဒိုဇာနဲ့ထိုးတော်တာပါပဲမီးကမမှန်အလုတ်အကင်ကမမှန်တဲ့နောက်ဆုံးမှာတော့ရှင်တန်ရက်တီရေးကတော့နိုင်ငံခြားထွက်အလုတ်လုံးမှဖြစ်တော်တာပါသူတို့အောက်မှာလဲဘယ်သူမှမနေကျင်ကြတော့တာကိုဒီလိုနဲ့မြန်မာနိုင်ငံရဲ့စီးပွားရေးကကြောက်စိမ့်တွေဓာတ်ငွေတွေအစားလူသားတွေတင်ပို့မှုဖြစ်လာတော့တာပါပဲနိုင်ငံခြားသွားမလားဆိုပြန်တော့ဆာဗာဒေါင်းလို့ passport ယုံပိတ်ပြီးတဲ့လက်ဘွေစနစ်တွေမျက်လုံးဓာတ်ပုံရိုက်တဲ့စနစ်တွေနဲ့အင်မတန်ခက်မီတဲ့ဤစနစ်တွေတုံးထားတဲ့ဒီ passport ယုံကကွန်ပျူတာဆာဗာကြီးဘာလို့ဒေါင်းရတလဲဆိုတော့နိုင်ငံခြားသွားရင်ဖမ်းဖို့ CDN နေစရင်ဖြည့်ရင်ဖြည့်ရင်နဲ့ကွန်ပျူတာလောင်သွားလို့ပါတဲ့ CDN စရင်နေတယ်မကပါဘူး CD မအန်နဲ့ဝန်တန်းတွေကိုလည်းနိုင်ငံခြားပေးမသွားဘူးတဲ့ထွက်ပြေးမှဆိုးလို့စရင်ဖြည့်ရပါတယ်တဲ့ဝန်တန်းတွေတွေမကဘူးတက်ကမိသားစုဝင်တွေကိုလည်းပေးမသွားပါဘူးဟိုလူမသွားရဘူးဒီလူမသွားရဘူးစရင်နေဖြည့်ရင်ဖြည့်ရင်ကွန်ပျူတာတွေပူပြီးလောင်ကုန်လို့အခုဆိုစာရွက်နယ်ပဲပြန်အလုပ်လုပ်နေကြပါပြီကွန်ပျူတာကိုင်းတဲ့စရင်မှရဲတွေတောင်လက်နှိပ်ဆက်ပြောင်းရိုက်နေကြပါပြီတဲ့ဒီလိုနဲ့လက်နှိပ်ဆက်လေးရိုက်လိုက်မသွားရမယ့်စရင်မှပါသလားဆိုတာကိုလေကြာစာအုပ်တွေလှန်လိုက်နဲ့ passport လဲကြရောအလုပ်သွားလုပ်မဲ့သူကပင်စင်ယူရမယ့်အရွယ်ကိုရောက်လာပါတော့တယ်ဒီတော့ passport ဆိုတာအရင်ခက်ကဖုံးပါမဲ့ကြသလိုရှားပါပစ္စည်းဖြစ်လာတာမို့passport ရရင်ရှင်လောင်းလှဲ့တယ်လို့ဂုံယူပြီးလှဲ့လေပြတာရတဲ့ဒလေတောင်ထွန်းကားပါတော့မယ်ဒီလိုရှင်လောင်းလှဲ့တာတွေမကပါဘူး passport ရထားတဲ့သူကမင်္ဂလာဆောင်ရင်ဘွယ်ဒူးဂုံဒူးတွေရဲ့ရှေ့မှာ passport number ထည့်ထားတို့သူတို့သမီးတွားတောင်းရင်ကျွန်တော်သားက passport ကြပြီးသားပါဆိုတာတို့ဖြစ်လာပါတော့တယ်ဆိုင်းဘုတ်ဒီပါတွေရှေ့မှာလဲဆရာကြီးဘသူဗုဒ္ဓဂါယာပြန် passport number ဘလောက်တယောက်နဲ့တယောက်အကြောင်းကိစ္စရှိလို့ဖုန်းနံပါတ်တောင်းရင် passport number ပါပြောပြရမလားလို့နောက်ဘယ်နှစ်နှစ်မှတက်တန်းကုန်ပါတို့လူအထင်ကြီးလေးစားတဲ့ဖွဲ့ပြောစရာဖြစ်လာပါတော့တယ်နောက်ဆုံးအောင်ပါလေစုငွေအစားအမြင့်ဆုံးစုကိုတရွာလုံး passport ပေးပြီးဒုတိယစုတစ်မျိုးလုံး passport စုတတိယစုတမိသားစုလုံး passport စာအုပ်စုတို့နှလုံးတိုက်စု passport ရက်ချင်းရှေ့တစ်နှစ်တိုးတွန်းတဲ့ passport ထီစနစ်တောင်ပေါ်ပေါက်လာပါတော့တယ် passport စာအုပ်ရဖို့
ဘလောက်ပဲခက်ခဲခက်ခဲတတိတတိနဲ့နိုင်ငံသားကိုထွက်ခွာသွားလိုက်ကြတာသူတို့ထိန်းချုပ်ရနယ်မြေမှာကြံခဲ့တာဆိုလို့ဆက်ရှင်နဲ့မပြည့်သေးတဲ့ကလေးတွေနဲ့အာနာရှင်ဘီရင်ကြီးတို့အဖွဲ့ပဲကြံခဲ့ပါတော့တယ်ကလေးတွေကိုအုပ်ချုပ်နေတဲ့ကလေးဘီရင်ကြီးမကြာခဏပြောလို့ရှိတာကမကြာခင်တိုးတက်တော့မီအိမ်သားလျင်ဧည့်လာမီခရီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်အောင်လုပ်ကြတို့ပါပဲခင်ဗျာ